ောင်အားရှာနိုင်ငံတွေမှာပြီးခဲ့တဲ့လပိုင်းတွေအတွင်းမှာအပူဆုံးရာသီဥတုကိုကြုံခဲ့ရပါတယ်။ရာသီဥတုပြောင်းလဲမှုကြောင့်အပူလိုင်းကိုအစ100လောက်ပို့ပြီးတော့ကြုံနေရပုံရတယ်လို့ဗြိတိန်မိုးလေဝသဌာနကပြောပါတယ်။ဒီလိုအပူလိုင်းမျိုးဟာဆိုရင်လူတွေအားအင်ကုန်ခန်းစီရင်နေမဟုတ်ဘဲနဲ့လူတွေရဲ့ဗန္နာရေးအခြေအနေကိုလည်းယူရင်းကျဆင်းစေတာပါ။ရာသီဥတုပြောင်းလဲမှုဟာစီးပွားရေးပေါ်တက်ရောက်မှုနဲ့ဆင်းရဲတဲ့သူတွေကိုပို့ပြီးတော့အတ္တိဒုက္ခရောက်စေတဲ့အကြောင်းကိုတော့ VOA သတင်းတောက် Steve Barragona ရဲ့သတင်းဆောင်မကိုမတ်သိမ်ကြီးထိုက်ပြောပြပေးပါမယ်ရှင်။ဆောက်လုပ်ရေးလုပ်သားတွေလယ်သမားတွေနဲ့အပြင်ထွက်လုပ်လို့ရသူတွေအတွက်အပူဒဏ်ကပြင်းထန်လှပါတယ်။တောင်ရှာမှာဒီလုပ်ငန်းတွေလုပ်ကြရသူကလုပ်သားထူကြီးရဲ့ထက်ဝက်နေပါရှိပါတယ်။အလုပ်မလုပ်ဖဲနေလို့မရသူတွေထဲမှာအိန္ဒိယကဆောက်လုပ်ရေးလုပ်သားကုရှီလာမန်ဒဲလဲပါဝင်ပါတယ်။ Even if it's very hot. ဘူဂျင်းပြင်းလို့ပေမဲ့လည်းကျွန်တော်တို့အလုပ်လုပ်ကြရပါတယ်။အလုပ်မလုပ်ရင်စားစရာမရှိပါဘူး။ကျွန်တော်တို့လိုနေစားလုပ်သားတွေကတော့ပူလဲအလုပ်လုပ်ကြရပါတယ်။ဒီအပူချိန်မျိုးဟာဆိုရင်အပြင်ထွက်အလုပ်လုပ်ကြရသူတွေအတွက်အပူမိပြီး3လီတာမျိုးနဲ့တည်ဆုံးတာမျိုးထိအနေရရှိပါတယ်။အလုပ်ခွင်အများအပြားကတော့စောစောပိတ်ပါတယ်။ဒါကြောင့်လောအားကလည်းဆုံးရှုံးကြရပါတယ်။အပူတန်းကြောင့်အလုပ်ချိန်ဆုံးရှုံးရမှုကကဘာတဝက်မှာတိုးလာနေပါတယ်။2030အရောက်မှာအချိန်ပြည့်အလုပ်တန်း80လောက်နဲ့ညှိမြလာမယ်လို့ကုလသမဂ္ဂအစည်းအဝေးခန်းစာတစ်ခုကဖော်ပြပါတယ်။These effects of ကဘာတလောမှာတဲ့ရောက်ရိုက်ခတ်နေပြီးဒီရိုက်ခတ်မှုဟာတိတိသာသာနဲ့ရေရှည်ဖြစ်နေပါတယ်။ San Diego California တက္ကသိုလ်ကစီးပွားရေးပညာရှင် Tip Red Greg ကတော့ဒီကိစ္စကလုပ်သားတွေရဲ့ဝင်ငွေထိခိုက်တဲ့အထိအလုပ်လုံးဝရပ်သွားတာမဟုတ်ဘူးလို့ပြောပါတယ်။အပူချိန်ပြင်းတဲ့အချိန်လောက်သာအလုပ်မလုပ်နိုင်တာပါလို့သူကပြောပါတယ်။It's not about what ဘူပြင်းတာကြောင့်လုပ်သားတွေကစိတ်မပါလို့ဒါမှမဟုတ်လဲပြင်းလို့ဒါမှမဟုတ်လဲအလုံးမလုံးချင်လို့မဟုတ်ပါဘူးဒီအပူချိန်ကအလုပ်သမားတွေရဲ့အလုပ်လုပ်နိုင်စွမ်းကိုအတားအဆီးဖြစ်စေတာပါအပြင်ထွက်အလုပ်လုပ်ရသူတွေသာအပူဒဏ်ကိုခံကြရတာမဟုတ်ဘူးလို့ကမ္ဘာပံရဲ့စီးပွားရေးပညာရှင် Patrick Behera ကပြောပါတယ် We think of manufacturing ကွန်ထရိုးလုပ်ငန်းတွေဆိုရင်အမိုးကောင်အောင်မှာအလုပ်လုပ်ရတယ်လို့ထင်ကြပါတယ်အမိုးကောင်အောင်ဆိုရင်လည်းအပူဒဏ်ကနေကာကွယ်ပေးတာမျိုးမဟုတ်ပါဘူးအင်းအားသုံးရတာမျိုးမဟုတ်ပေမဲ့လည်းအပူဒဏ်ကိုလုပ်သားတွေခံကြရတယ်လို့လည်းသူကပြောပါတယ် It's harder for you to pay attention အယုံဆိုင်ဖို့ပိုကက်လာပါတယ်ပိုပြီးအားရင်ကုန်ကန်းမှုလွယ်ကူလာပါမယ်ဒါတွေအားလုံးဟာကွန်ထရိုးလုပ်မှုရော့ကျစေမယ့်အချက်တွေဖြစ်ပါတယ်လောအားကဆုံးရှုံးတာအပြင်တခြားကိစ္စတွေလည်းရှိသေးတယ်လို့ဘီဟာကပြောပါတယ်because you're paying less attention ကိုလိုရဲလို့မအယုံဆိုင်မှုရောက်လာရင်ဒါမှမဟုတ်လေလိုလိုရတာပို့ပြီးတော့ပြင်းမှန်းလာရင်ကိုယ့်ကိုတန်းတင့်စေသလိုဖြစ်ပါတယ်အပူချိန်မြင့်လာတာကိုနေသားတကျဖြစ်ဖို့လူမှုအတိုင်းဝိုင်းကလှုပ်လာမယ်လို့ကြွန့်ကျင်သူတွေကပြောပါတယ်လေးပေးဆက်တွေဟာအပြောင်းလဲဖြစ်နိုင်ပါတယ်ဒါပေမဲ့လည်းကုမ္ပဏီတွေကပိုကောင်းတဲ့ပစ္စည်းကရိယာတွေအတွက်ငွေသုံးတာမျိုးအလုပ်သမားတွေပိုငှားတာမျိုးလုပ်မှာမဟုတ်ဘူးလို့ Crash ကပြောပါတယ်Adaptation is not free, it's expensive. ငွေမကုန်ပဲအလိုက်အသင့်ပြောင်းလဲလို့မရပါဘူး။ကုန်ကျစရိတ်များပါတယ်။အပူချိန်မြင့်လာတဲ့အတူစင်းရဲသူတွေအပေါ်ရိုက်ခတ်မှုကိုတက်တာစီဖို့အတွက်နိုင်ငံတွေအနေနဲ့လူမှုဖူလုံရေးအစီအစဉ်တွေလိုအပ်လာမယ်လို့ Crash ကထောက်ပြပါတယ်။When we think about climate investment ရာသီဥတုဆိုင်ရာယင်းနှမြုံနယ်မှုတွေကိုစဉ်းစားတဲ့အခါမှာပင်လယ်ကမ်းခြေရေကာတာတွေတန့်စင်တဲ့ဆွမ်းအင်တို့ကိုစဉ်းစားကြပါတယ်ဒါတွေကအရေးကြီးပါတယ်လူမှုအကာအကွယ်ပေးရေးအစီအစဉ်တွေနဲ့ပူလုံရေးအစီအစဉ်တွေဟာလည်းဝင်ငွေနည်းနဲ့ဝင်ငွေအလယ်အလတ်လူမှုအတွက်အရေးပါတယ်ဆိုတာကိုလည်းသတိထားဖို့အရေးကြီးပါတယ်အပူချိန်တိုးလာတာနဲ့အတူမညီမျှမှုတွေကလည်းတိုးလာတယ်လို့ကြွန့်ကျင်သူတွေကပြောပါတယ်ရှင်